Stevie Van Halen의 미소마 시바레 호레 아타카와 타 미소마 Stevie Van 아 띠네 미소마 시네 미소마 Stevie Van 시 မြန်မာနိုင်ငံကိုရီးယားတန်ယုံနဲ့ JBJ Entertainment တို့ပူးပေါင်းတင်ဆက်တဲ့2018 Changwon K-pop World Festival ပြိုင်ပွဲကိုမေလ23ရက်နေ့ကမြန်မာပလာဇာမှာပြုလုပ်ခဲ့ပါတယ ပြိုင်ပွဲမှာကေပေါ်ဝါသနာရှင်တွေလာရောက်ရှင်မြိုင်ခဲ့ကြသလိုပြီးခဲ့တဲ့ပြိုင်ပွဲတုန်းကစုရခဲ့တဲ့အဖွဲ့တွေနဲ့အတူလက်ရှိနာမည်ကြီးနေတဲ့ Rose Squad အဖွဲ့နဲ့အာရန်ဦးတို့ကလည်းတီဆိုဖျော်ဖြေခဲ့ကြပါတယ်ရရှိသူတွေကတော့ကိုရီးယားမှာတွားရောက်ရှင်ပြိုင်ဖို့အခွင့်အရေးရရှိမှာဖြစ်ပါတယ်ကိုရီးယားနိုင်ငံချန်ဝမ်မြို့ကနိုင်ငံသားရေးဝန်ကြီးဌာနနဲ့ JBJ Entertainment တို့ပူးပေါင်းပြုလုပ်တဲ့ Galaxy Star ပြိုင်ပွဲကိုအောင်အောင်မြင်မြင်ကျင်းပနိုင်ခဲ့တာကြောင့်တန်ယုံနဲ့အတူပူးပေါင်းပြီးဒီပွဲကိုကျင်းပတာပါပထမဆုံးရရှိတဲ့ပြိုင်ပွဲဝင်အဖွဲ့တွေနဲ့နိုင်ငံပေါင်း80ကလာတဲ့ပြိုင်ပွဲဝင်ဆုရဗီဒီယိုတွေက15ဘွဲ့ကိုကိုရီးယားနိုင်ငံ KBS ရုပ်သံလိုင်းကပြန်ရွေးချယ်มาပါ15ဘွဲ့မှာပါဝင်ရမယ်ဆိုရင်တော့ကိုရီးယားကိုသွားရောက်ပြီးထပ်မံရှင်ပြန်ရမှာပါဟာမောကျော်ကကျော်ချက်ပေးဆက်열다섯팀을뽑게되는거예요그래야지만한국을갈수있어요사랑이못갔었어그대ဒီပြိုင်ပွဲမှာအဆိုအကအပြင်တရုတ်ဆောင်တာတွေကိုပါရှင်ပြိုင်ခဲ့ရတာဖြစ်သလိုတရုတ်ဆောင်အတွက် Tim Ace, Cover Dance အတွက် Definite နဲ့အဆိုအတွက်ကိုတော့ Yu Wei ဖြိုးတို့ကအသီးသီးဆုရရှိခဲ့ကြပါတယ်ပြောတယ်တခွဲတော့ဝင်နာတခွဲတော့သူတို့ပို့ရပေါ့နော်ဒီနေ့ကသူတို့အကုန်လုံးကိုပါရလို့ပြောတယ်လေကျွန်တော်အတိုင်းမသိလည်းဝမ်းသာပြီးပါရခင်ဗျာဟုတ်ဒီနေ့ကတော့အရန်အစီအစဉ်လို့ပြောရမှာပေါ့နော်ဟုတ်အရန်အစီအစဉ်လို့ပြောမယ်ပြီးတော့ဆုကတော့ဆုလည်းနေဝရခင်ဗျာဆုလည်းဆုလည်းနေဝမယ်ခင်ဗျာအားသာပေါ့အဲ့ဒါမဟုတ်ဘူးအစီအစဉ်ပြပါရခင်ဗျာတော်လေးအစီအစဉ်ပါမယ်ဟုတ်မြန်မာလူမျိုးတွေအတွက်အခုလိုပြိုင်ပွဲတွေလုပ်ပေးရတာကိုပီတိဖြစ်တယ်လို့လည်းဆိုပါတယ်Galaxy Star ပြည်ထဲနောက်မှာမြန်မာနိုင်ငံကမြန်မာလူမျိုးတွေအတွက်အနာတိတ်မဲ့တစ်ခုအနေနဲ့တည်ထောင်ပေးပြီးအစိုးရတွေဖြစ်ဖို့ပြုစုပြောင်းထောင်ပေးရတာနောက်ပြီးမြန်မာနဲ့ကိုရီးယားကြားမှာပေါင်ကူတဒါလုပ်ပေးရတာကိုပီတိဖြစ်မိပါတယ်